ကူတိုင်းရေတာရှည်မြို့နယ်မှာစစ်ကောင်စီတပ်ကဒရုန်းဖြင့်ပုံကျဲတိုက်ခိုက်၍ပြည်သူအချို့ထပ်မံထိခိုက်ခဲ့ရတယ်လို့ရေတာရှည်မြို့နယ်အခြေစိုက်ပြည်သူကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတဦးကပြောပါတယ်စစ်ကောင်စီကရွှေတောင်ရွာဟောင်းတင်းနှံသာရွာသားရရွာတို့အားဒရုန်းဖြင့်ပုံကျဲချခဲ့တယ်လို့သိရသည်ရွှေတောင်ရွာဟောင်းတို့ဒရုန်းဖြင့်ပုံကျဲချခဲ့ရာနေအိမ်တလုံးပေါ်ကျရောက်ပောက်ကွဲပြီးအမျိုးသမီးတဦးအပါအဝင်၃ဦးထိမှန်ဒဏ်ရာရခဲ့တယ်လို့သိရပါတယ်ဒါ့အပြင်တင်းနှံသာစီပင်ကျောင်းဤတို့ဘုံသီးထပ်မံကျဲချခဲ့ရာနေအိမ်တလုံးပျက်စီးခဲ့တယ်လို့ရွာသားရရွာရေစင်အနီးတို့လည်းဘုံသီးကျဲချခဲ့ရာကလေးငယ်တဦးထိမှန်ဒဏ်ရာရရှိခဲ့ပါတယ်ရခိုင်ပြည်နယ်ကြောက်တော်မြို့ကိုအကြမ်းဖက်မြန်မာစစ်ကောင်စီကမနေ့ကလေကြောင်းမှဘုံကျဲတိုက်ခိုက်မှုမှာတေဆုံးသူဦးရေတိုးလာပြီးဒီနေ့မနက်ပိုင်းရရှိတဲ့သတင်းများအရတေဆုံးသူ10ဦးရှိလာပြီး13ဦးဟာဆေးကုသမှုခံယူနေရတယ်လို့ဒေသခံများကပြောပါတယ်ကြောက်တော်မြို့မှာစတင်ကြောင်းဤကိုမနေ့ညနေပိုင်းကစစ်ကောင်စီကပေါင်900ဘုံနှလုံးကျဲချတိုက်ခိုက်ခဲ့တာမနေ့ညနေပိုင်းမှာ6ဦးတေဆုံးခဲ့ပြီး2ဦးမှာဆေးကုသမှုခံယူနေရင်းတေဆုံးခဲ့တယ်လို့ဒေတာခံတဦးကပြောပါတယ်အကြမ်းဖက်မြန်မာစစ်ကောင်စီဟာအော်တိုဘာလာဆန်အတွင်းတောင်ကုန်းမြို့နယ်ပုံနာကျွန်းနယ်ပေါတော်မြို့နယ်ကြောက်တော်မြို့နယ်တို့မှတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့ခြေရွာများကိုလေကြောင်းမှဘုံကျဲခဲ့ပါတယ်မြန်မာတရုတ်နယ်စပ်မြို့ဖြစ်တဲ့ပန်ဝါမြို့မှအကြမ်းဖက်မြန်မာစစ်ကောင်စီလက်အောက်ခံနေကြားဆောင်တပ်ကိုပချင်လွတ်မြောက်ရေးတပ်မတော်ကထိုးစစ်ဆင်တိုက်ခိုက်နေပြီးအကြမ်းဖက်မြန်မာစစ်ကောင်စီတပ်ကနေကြောင်းမှပြစ်ခတ်နေ၍မြို့ခံများဟာတရုတ်နိုင်ငံဘက်သို့ထွက်ပြေးခိုလုံနေကြရတယ်လို့သိရပါတယ်။ပချင်လွတ်လပ်ရေးတပ်မတော်နဲ့ပူးပေါင်းတပ်များဟာပန်ဝါမြို့မှနေကြားဆောင်တပ်တထောင်နှစ်တပ်ရင်းကိုမနေ့ကစတင်ထိုးစစ်ဆင်တိုက်ခိုက်နေတာလို့ပချင်ပြည်နယ်မှစစ်ရေးသတင်းရင်းမြစ်တဦးကပြောပါတယ်ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်မုံစည်းဒေသကိုစစ်ကောင်စီကတိုက်လေရင်ဖြင့်ဘုံကျဲတိုက်ခိုက်ခဲ့၍အရက်သားပြည်သူတဦးဒဏ်ရာရရှိခဲ့တယ်လို့တောင်းတက်မတော်ကထုတ်ပြန်ပါတယ်။မနေ့မနက်အစောပိုင်းကမုံစည်းမြို့နယ်ရေပူစမ်းမှာတိုက်လေရင်ဖြင့်ဘုံလေးလုံးကျဲချတိုက်ခိုက်ခဲ့ရာအဆောက်အဦအချို့ပျက်စီးခဲ့တယ်လို့ဖော်ပြပါတယ်။အဲ့ဒီနေရာဟာမုံစည်းနဲ့တာမိုးငဲဒေသနေပြည်သူများရဲ့အပန်းဖြေစခန်းနေရာတစ်ခုသာဖြစ်ပြီးပြည်သူလူထုကိုဥတီကလေကြောင်းတိုက်ခိုက်လာခြင်းဖြစ်တယ်လို့တောင်းတက်မတော်ကထုတ်ပြန်ပါတယ်မန္တလေးတိုင်းမတရားမြို့နယ်ဝေါ်စုကျေးရွာဖုန်ကြီးကျောင်းအားအကြမ်းဖက်မြန်မာစစ်ကောင်စီကလေကြောင်းမှဘုံကျဲတိုက်ခိုက်ရာတန်ဃာတော်3ပါးအပါအဝင်12ဦးသေဆုံးခဲ့တယ်လို့ဒေသခံများကပြောပါတယ်ဒီနေ့နေကင်းပိုင်းမှာဝေါ်စုကျေးရွာရှိအောင်မင်္ဂလာဒုက္ခကျောင်းတိုက်ကိုအကြမ်းဖက်စစ်ကောင်စီကလေကြောင်းမှဘုံပီးကျဲချတိုက်ခိုက်ခဲ့ရာကျောင်းရှိတန်ဃာတော်3ပါးပြန်လည်တော်မူခဲ့ပြီးကျောင်းသို့လာရောက်ဆစ်ဆောင်နေတဲ့ပြည်သူ5ဦးလည်းတေဆုံးခဲ့တယ်လို့သိရပါတယ်တေဆုံးသူပြည်သူတွေထဲကလေးငယ်တဦးပါဝင်ပြီးပြည်သူ30ဦးထက်မနည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံများကပြောပါတယ်မွန်ပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းကမြို့နယ်တချို့မှာသံကောင်စီရင်ကောက်တဲ့ကာလအတွင်းအကြမ်းဖက်မြန်မာစစ်ကောင်စီတပ်ကအင်အားအလုံးအကျုံသုံးနာအပြင်လက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်တာတွေကြောင့်စစ်ဘေးဒုက္ခသည်2000နီးပါးတိုးလာနေတယ်လို့ကုညီကယ်ဆယ်ရေးလုပ်နေသူတွေကပြောပါတယ်အကြမ်းဖက်မြန်မာစစ်ကောင်စီကတော့တကောင်စရင်ကောက်ယူရေးဟာနိုင်ငံဖွံ့ဖြိုးတိုးတက်ရေးစီမံကိန်းတွေနဲ့မူဝါဒတွေချမှတ်ဖို့အရေးကြီးတဲ့လူမှုစီးပွားဆိုင်ရာအချက်အလက်တွေရနိုင်တဲ့တစ်ခုတည်းသောစီမံကိန်းဖြစ်တယ်လို့ပေါ်ထားပါတယ်။ဒါကြောင့်နိုင်ငံတော်အပြည့်အကောက်ယူနိုင်ဖို့တကောင်စရင်ကောက်တဲ့အဖွဲ့တွေလုံခြုံရေးအတွက်တိုးမြှင့်ဆောင်ရွက်ပေးနေတယ်လို့လည်းဆိုပါတယ်။နိုင်ငံတော်ကအကြမ်းဖက်မြန်မာစစ်ကောင်စီထိန်းချုပ်နိုင်တဲ့နယ်မြေတွေကိုအော်တိုဘာလ15ရက်နေ့အထိပြည်လုံးကျွတကောင်စရင်ကောက်ယူနေပြီးစကိုင်းတိုင်းမန္တလေးတိုင်းတနင်္သာရီတိုင်းနဲ့ချင်းပြည်နယ်တွေကမြို့နယ်6ခုမှာတကောင်စရင်ကောက်ယူရေးအဖွဲ့တွေစန့်ကျင်တိုက်ခိုက်မှုတွေနဲ့ကြုံတွေ့နေရပါတယ်။မွန်ပြည်နယ်တနင်္သာရီမြောက်ပိုင်းတို့ကအကြမ်းဖက်မြန်မာစစ်ကောင်စီသူတို့ရဲ့လုံခြုံရေးအရနေမြေစိုးမိုးမှုလုပ်တဲ့နေရာမှာတပ်နဲ့လက်နက်နဲ့ချင်းချောက်ပြီးတော့ပစ်ခတ်မှုတွေလုပ်တာရှိတယ်။လက်နက်ကြီးနဲ့သူတို့သွားမဲ့နေရာတွေကိုကြိုတင်ပစ်ခတ်တာတို့တပ်တွေဖြန့်ကျက်ပြီးတော့အကြမ်းဖက်မြန်မာစစ်အင်အားလုံးရင်းနဲ့အင်အားပြနေရာယူလာတို့လုပ်နေပါတယ်
ကောင်းစီရင်ကောက်ချိန်မှာလုံချုံရေးအင်အားအလုံးရင်တုံးတာအကျန်းဖက်မြန်မာစစ်ကောင်စီတပ်သားတွေကကြိုတင်နေရယူတာရဲရွာတွေနဲ့လက်နက်ကြီးနဲ့ပြစ်ခတ်တာတွေရှိနေတာကြောင့်နေရဲဆုံးခွာထွက်ပြေးရသူတွေဒေါ်လာနေတာလို့ဆိုပါတယ်တနင်္လာရီတိုင်းမှာတော့စစ်ဘေးဒုက္ခတွေစုစုပေါင်း6000နီးပါးရှိနေပြီအကျန်းဖက်မြန်မာစစ်ကောင်စီတပ်ကစစ်ကြောင်းထိုးတာလက်နက်ကြီးနဲ့ဒရုန်း3ပြုတိုက်ခိုက်တာတွေပု
အကျန်းဖက်မြန်မာစစ်ကောင်စီဟာကရင်အမျိုးသားလူမျိုးရေးတက်မတော်တင်ပိုက်ထားတဲ့တင်ငဲညီနောင်အပါအဝင်မြောက်ဝရီကော့ဂရိတ်အာရှလမ်းပိုင်းတို့ကိုပြန်လည်ဆိုးမိုးထိန်းချုပ်နိုင်ဖို့အတွက်အောင်စီရစစ်စင်ရေးကိုဖော်ဆောင်ခဲ့ပေမဲ့အဲ့ဒီစစ်စင်ရေးအတွင်းမှာအကြမ်းဖက်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်အများအပြားထိခိုက်သေးဆုံးဒဏ်ရာရရှိခဲ့ပြီးထွက်ပြေးတာတွေလည်းရှိနေခဲ့တာဖြစ်ပါတယ်။တရင်ပြည်နယ်ကော့ဂရိတ်မြို့နယ်မြောက်ဘက်ပိုင်းနဲ့အာရှလမ်းဘက်မှာအကြမ်းဖက်မြန်မာစစ်ကောင်စီတပ်နဲ့ကရင်အမျိုးသားလူမျိုးရေးတပ်မတော်တော်လန်ရေးအင်အားစုတို့ကြားနှစ်ဖက်တိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးအကြမ်းဖက်မြန်မာစစ်ကောင်စီတပ်ကလက်နက်ကြီးလေချောင်းအုံပြုတ်ပစ်ခတ်တာတွေစတိုက်လုံးဆောင်နေတယ်လို့နေမြေခံတည်ရင်းမြစ်တွေရဲ့ပြောဆိုချက်အရသိရပါတယ်။အခုရက်ပိုင်းအတွင်းကော့ဂရိတ်မြို့နယ်မြောက်ပိုင်းမြားပါတိုင်းကျေးရွာရင်ကွဲတောင်ကြားမှာအကြမ်းဖက်မြန်မာစစ်ကောင်စီတပ်နဲ့ကရင်အမျိုးသားလူမျိုးရေးတပ်မတော်တော်လန်ရေးအင်အားစုတို့အကြားနှစ်ဖက်တိုက်ပွဲတွေဖြစ်ပွားခဲ့ပြီးဒေသခံတွေထွက်ပြေးတိမ်းရှောင်နေရတယ်လို့အကြမ်းဖက်မြန်မာစစ်ကောင်စီတပ်ဟာစစ်မှုထမ်းဥပဒေကိုပြဋ္ဌာန်းတည်ပြုလိုက်ပြီးတဲ့နောက်စစ်တင်နန်းစင်းတပ်သားတစ်အများပြားပါဝင်တဲ့တပ်ဖွဲ့ဝင်တွေကိုကြုံတိုးမျိုးနေတဆင့်ကော့ဂရိတ်မြို့နယ်တဲကိုတပ်အင်အားတိုးချဲ့လာနေပြီးလက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်တာတွေလည်းအဆက်မပြတ်တိုးချဲ့လှုပ်ဆောင်နေပါတယ်။အကြမ်းဖက်မြန်မာစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်စာတင်ကြောင်းစေပေးကန်းတွေအပါအဝင်အဆောက်အဦတွေထိခိုက်ပျက်စီးခဲ့ရပြီးအရက်သားပြည်သူအချို့လည်းထိခိုက်ဒဏ်ရာရရှိတာသိရပါတယ်။ဒါအပြင်ကော့ဂရိတ်မြို့မြောက်ဖက်ဒေါနာတောင်ပေါ်လမ်းဟောင်းသားရှိရန်ကုန်ကျေးရွာအနီးပတ်ဝန်းကျင်မှာလည်းအကြမ်းဖက်မြန်မာစစ်ကောင်စီတပ်စစ်ကြောင်းနဲ့ကရင်အမျိုးသားလူမျိုးရေးတပ်မတော်တော်လန်ရေးအင်အားစုတို့ကြားအောက်တိုဘာ10ရက်နေ့ကနှစ်ဖက်တိုက်ပွဲတနေကုန်ဖြစ်ပွားခဲ့တယ်လို့အဲ့ဒီသတင်းရင်းအမြင့်တွေကဆိုပါတယ်။အခုရက်ပိုင်းထဲမှာလည်းကော့ဂရိတ်မြို့မြဝရီကော့ဂရိတ်အာရှလမ်းမပေါ်ကရေတကွန်အထက်ဘက်မှာအကြမ်းဖက်မြန်မာစစ်ကောင်စီတပ်စစ်ကြောင်းနဲ့ကရင်အမျိုးသားလူမျိုးရေးတပ်မတော်တော်လန်ရေးအင်အားစုတို့ကြားနှစ်ဖက်ထိတွေ့တိုက်ပွဲတွေဖြစ်ပွားနေပြီးနေရင်နဲ့ပစ်ခတ်မှုတွေလည်းရှိနေတယ်လို့ဒေသရင်းသတင်းရင်းမြစ်ကဆိုပါတယ်။ကရင်အမျိုးသားလူမျိုးရေးတပ်မတော်တော်လန်ရေးအင်အားစုတို့နဲ့အကြမ်းဖက်မြန်မာစစ်ကောင်စီတပ်တို့ရဲ့နှစ်ဖက်တိုက်ပွဲတွေဟာတရက်မှမနာပဲနေ့စဉ်ဆိုသလိုဖြစ်ပွားလျက်ရှိနေပြီးတိုက်ပွဲအတွင်းအကြမ်းဖက်မြန်မာစစ်ကောင်စီတပ်ထံကနေလက်နက်ခဲယမ်းအချို့နဲ့ရဲခါပစ္စည်းအချို့ကိုသိမ်းဆည်းရမိတာတွေရှိကြောင်းတိုက်ပွဲအတွင်းပါဝင်တိုက်ခိုက်နေတဲ့ကော့ဘရာစစ်ကြောင်းမှူးကစာမျက်နှာပေါ်မှာအသိပေးထားပါတယ်။အကြမ်းဖက်မြန်မာစစ်တပ်ကလက်နက်ကြီးပစ်ခတ်နေသည့်အတွက်ကရင်အမျိုးသားလူမျိုးရေးတပ်မတော်မဟာမိတ်ပူးပေါင်းတပ်ဖွဲ့များနှင့်ထိတွေ့တိုက်ပွဲများဖြစ်ပွားနိုင်သည့်အခြေအနေကြောင့်ဒေသခံရွာသားများ၊ကြုံတိုး၊ကြားကလေး၊ထုံးအိုင်၊ကောလိုက်ကျေးရွာများ၊ဖြစ်ပေးရှောင်တိမ်မှုများနေ့စဉ်ရွှေ့ပြောင်းနေကြကြောင်းသတင်းရင်းမြစ်များကပြောသည်။ဖမ်းမြို့နယ်ကြားကလေးစာတပြင်လမ်းမိုင်းနယ်မြေရှိအကြမ်းဖက်မြန်မာစစ်ကောင်စီတပ်စစ်ဆေးရေးဂိတ်များတွင်ဝင်ထွက်သွားလာကြသောဒေသခံများကိုအကြောင်းမျိုးမျိုးပြကဖမ်းဆီးငွေညှစ်မှုများလုပ်ဆောင်နေကြောင်းဒေသခံများကပြောသည်စစ်ဆောင်လို့အိမ်မှာဘာမှချမ်းမထားရဲဘူးရွာမှာလည်းအကြမ်းဖက်မြန်မာစစ်တပ်နဲ့ပြည်သူစစ်နဲ့နောက်ပြီးတော့အကြမ်းဖက်မြန်မာစစ်တပ်နဲ့ပေါင်းနေတဲ့လက်နက်ကိုင်အဖွဲ့တွေကအိမ်တွေခြံခဲ့တာကိုအကုန်ဝင်ယူကြတာဆိုတော့တော်တော်ဆိုးပါတယ်ပြီးခဲ့တဲ့ကော့ဘင်းရဲစခန်းတိုက်ပွဲတုန်းကဆိုရင်ဆိုင်ကယ်တွေကားတွေရာချီတယ်လေအကုန်တည်ပြီးအခိုးခံရတာအခုကြတော့အိမ်မှာဘာမှချမ်းမထားခဲ့ရဲတော့ပဲအကုန်တင်ပြီးတယ်လာတော့ဖမ်းနေဆိုပြီးငွေညစ်တာမျိုးပေါ့ဗျာဟုနောက်ထပ်ဒေသခံရွာသားတဦးကလည်းပြောသည်ကော့ဂရိတ်မြို့နယ်ရှိကော့ဘင်းမင်းရွာဖျားကုန်းတရဏာကျေးရွာများမှမွန်တိုင်းရင်းသားဒေသခံများဖားအံမျိုးနှင့်ဇာတပြင်းကျေးရွာအုပ်စုဘက်စစ်ပေးရှောင်ရွှေ့ပြောင်းနေထိုင်သွားလာကြရာတွင်အကြမ်းဖက်မြန်မာစစ်ကောင်စီတပ်စစ်ဆေးရေးဂိတ်များကယခုအောက်တိုဘာလအတွင်းနိုင်စင်မဲ့ကဆိုင်ကယ်စီးတီဟုဆိုကဖမ်းဆီးငွေညှစ်တောင်းယူပြီးမှဖျက်တမ်းသွားလာခွင့်ပြုကြောင်းဒေသခံရွာသားများကပြောသည်ပြီးခဲ့သည့်အောက်တိုဘာလတရက်မှစပြီးဂျိုင်းမြစ်အတွင်းရှိအကြမ်းဖက်မြန်မာစစ်တပ်
ในเมื่อเนี่ยจงรู้เชื่อใจยังข้าอย่างง่ายเลี้ยงเสียงง่ายใจยังมาแล้วเนี่ยจีนยาพี่มองได้ยินได้ยินมาแล้วเนี่ยจีเจ้าแค่มุมยาลูกสองบีเดต้าเรนตะกองเสียงเกาอยู่ในจังเดต้าแค่มียากับเบียวดีอันนี้มันพอรู้ดูเดต้าแค่ยาตาแต่ยังยิ่งมีตะคุกะอาจารย์พันยามาเสด็จกะขยันแต่เลี้ยงคลีเล่มากะซาดะเบียนที แต่ยังน่าเมียว่าพยากรณ์ว่าก็แผ่นแบบซาดเบียนแบบชาวนาเรียกการีสังเกตุรู้ลายเส้นแม่สูบีเต็งเนี่ยแผ่นเนี่ยเมื่อเต็งเสียชีพมาเปลี่ยนไปเลยสังเกตุงาเต็งตรงเต็งก้าสูเสียเต็งตัวที่จ่าเลยปีเกิดมาลากงบังก้าก็เป็นยศขันเต็งได้เปรียบพิบวาเจนุ่นเนี่ยเป็นเนี่ยสุขวากิจจาเซนเอ็นชีพดีสิเนี่ยสังเกตุเนี่ยก้าคู่อยู่ขันยาดีพิเศษสิเกตุเพียยาคู่สิบเอชาวยาเรนเนี่ยเอ็นดีสิเนี่ยบาดเดียวสองพียงช่วยจ่าดีตัวยาคู่รู้
KNU ကရင်အမျိုးသားအစည်းအရုံးကော်သူလေအုပ်ချုပ်နယ်မြေပိတ်ထဝဲခရိုင်၌ကရင်အမျိုးသားရဲတပ်ဖွဲ့မှဦးဆောင်ပြီးရုံးလုပ်ငန်းတင်နန်းနှင့်မှုကရင်အထူးတင်နန်းကို2024ခုနှစ်စက်တင်ဘာလ12ရက်နေ့မှအောက်တိုဘာလ10ရက်နေ့အထိကျင်းပပြုလုပ်ခဲ့သည်ဤတင်နန်းတို့ဘိထာဝဲခရိုင်တွင်ရှိမြို့နယ်၅ခုနှင့်ထီးမို့ဘွာဒေသမှကိုယ်စားလှယ်များအပါအဝင်စုစုပေါင်း22ဦးတက်ရောက်ခဲ့ကြပြီးတင်နန်းစင်းပွဲအခမ်းအနားကိုကျင်းပပြုလုပ်ခဲ့ပါသည်တင်နန်းစင်းပွဲအခမ်းအနားတို့ဘိထာဝဲခရိုင်တွင်ရှိခရိုင်တွင်ရေးမှုဘဒိုစောအေနာခရိုင်ရဲမှုကြီးဒုတိယဘူမှုကြီးနော်ဆာမူနာထီးမို့ဘွာဒေသတာဝန်ခံဘဒိုစောဒေထူလူငယ်ဆွဲရည်မြင့်တင်ရေးတင်နန်းကျောင်းအုပ်ဆရာစောလူပွေရိုနှင့်အခြားဌာနခွဲခေါင်းဆောင်များမှယခုအခမ်းအနားအစီအစဉ်သို့တက်ရောက်ချီးမြှင့်အားပေးစကားပြောခဲ့သည်အကြံဖတ်မြန်မာစစ်ကောင်စီကလာမည့်နှစ်အတွက်ပြုလုပ်မည်ဟုပြောဆိုနေသောရွေးကောက်ပွဲသည်လွတ်လပ်ပြီးတရားမျှတမှုမရှိနိုင်ဘဲစစ်တပ်ကိုအာဏာပြန်ပေးမည်ရွေးကောက်ပွဲသာဖြစ်ကြောင်းအမေရိကန်၏ကဘာလုံးဆိုင်ရာရာဇဝတ်မှုများအတွက်တရားမျှတမှုဆိုင်ရာအကြီးအကဲအမတ်ကပြောဆိုသည်မြန်မာနိုင်ငံတွင်အကြံဖတ်မြန်မာစစ်ကောင်စီကကျင်းပမည်ဟုပြောဆိုသောရွေးကောက်ပွဲသည်လွတ်လပ်၍တရားမျှတမှုမရှိနိုင်ကြောင်းရွေးကောက်ပွဲသည်စစ်တပ်ကိုအာဏာပြန်ပေးမည်ရွေးကောက်ပွဲတစ်ခုသာဖြစ်ကြောင်းပြောဆိုသည်ရွေးကောက်ပွဲကအကြံဖတ်မြန်မာစစ်တပ်ကိုအာဏာပြန်ပေးမည်ရွေးကောက်ပွဲတစ်ခုသာဖြစ်ပါသည်တိုင်းပြည်ရဲ့ဒေသတိုင်းလိုလိုမှာပြည်ပခရရှိနေချိန်မှာရွေးကောက်ပွဲကိုတရားမျှတမှုရှိအောင်ထောက်ပံ့ပို့ဆောင်ရေးနဲ့ဘလို့စီမံခန့်ခွဲမလဲဆိုတာတောင်တွေးကြည့်ဖို့တောင်ခက်ပါတယ်။ခုအမေရိကန်၏ကဘာလုံးဆိုင်ရာရာဇဝတ်မှုများအတွက်တရားမျှတမှုဆိုင်ရာအကြီးအကဲအမတ်ကပြောဆိုသည်အကြံဖတ်မြန်မာစစ်တပ်ကလာမည့်နှစ်တွင်ရွေးကောက်ပွဲကျင်းပမည်ဟုဆိုကာလက်ရှိတွင်ပြည်လုံးကျွတ်တကောင်စည်ရင်းကိုကောက်ယူလျက်ရှိကြောင်းသိရှိရသည်